Have a seat. ထိုင်ပါအောင်ခင်ဗျာ Have a seat. ထိုင်ပါအောင်ခင်ဗျာ I will call you later. ကျွန်တော်မင်းကိုနောက်မှခေါ်လိုက်မယ် I will call you later. ကျွန်တော်မင်းကိုနောက်မှခေါ်လိုက်မယ် That's a big mistake. အဲ့ဒါအယမ်းမားတယ် That's a big mistake. အဲ့ဒါအယမ်းမားတယ် Great to see you again. မင်းနဲ့ထပ်တွေ့ရတာအယမ်းဝမ်းသာပါတယ် Great to see you again. မင်းနဲ့ထပ်တွေ့ရတာအယမ်းဝမ်းသာပါတယ် I am drinking coffee. ကျွန်တော်ကော်ဖီတောက်နေတယ် I am drinking coffee. ကျွန်တော်ကော်ဖီတောက်နေတယ် I always think about you. ကျွန်တော်မင်းအကြောင်းကိုအမြဲတမ်းတွေးတယ် I always think about you. ကျွန်တော်မင်းအကြောင်းကိုအမြဲတမ်းတွေးတယ် I am asking for help. ကျွန်တော်အကူအညီတောင်းနေတယ် I am asking for help. ကျွန်တော်အကူအညီတောင်းနေတယ် It won't happen again. ဒါထပ်မဖြစ်တော့ပါဘူး It won't happen again. ဒါထပ်မဖြစ်တော့ပါဘူး Did you get my message? မင်းကျွန်တော်ပို့လိုက်တဲ့စာကိုရလား Did you get my message? မင်းကျွန်တော်ပို့လိုက်တဲ့စာကိုရလား I am listening to music. ကျွန်တော်သချင်းနားထောင်နေတယ် I am listening to music. ကျွန်တော်သချင်းနားထောင်နေတယ် I am washing my hands. ကျွန်တော်လက်ဆေးနေတယ် I am washing my hands. ကျွန်တော်လက်ဆေးနေတယ် I will send you a message. ကျွန်တော်မင်းကိုစာပို့လိုက်မယ် I will send you a message. ကျွန်တော်မင်းကိုစာပို့လိုက်မယ် I am learning English. ကျွန်တော်အင်္ဂလိပ်စာလေ့လာနေတယ် I am learning English. ကျွန်တော်အင်္ဂလိပ်စာလေ့လာနေတယ် I was absent. ကျွန်တော်ပြက်ကွက်ခဲ့တယ် I was absent. ကျွန်တော်ပြက်ကွက်ခဲ့တယ် I will send you an email. ကျွန်တော်မင်းကိုအီးမေးလ်ပို့လိုက်ပါမယ် I will send you an email. ကျွန်တော်မင်းကိုအီးမေးလ်ပို့လိုက်ပါမယ် I am working now. ကျွန်တော်အခုအလုပ်လုပ်နေတယ် I am working now. ကျွန်တော်အခုအလုပ်လုပ်နေတယ် I never expected that. ကျွန်တော်အဲ့ဒါကိုဘယ်တော့မှမမျှော်လင့်ခဲ့ဘူး I never expected that. ကျွန်တော်အဲ့ဒါကိုဘယ်တော့မှမမျှော်လင့်ခဲ့ဘူး I apologize for what I did. ကျွန်တော်လုပ်ခဲ့တာအတွက်တောင်းပန်ပါတယ် I apologize for what I did. ကျွန်တော်လုပ်ခဲ့တာအတွက်တောင်းပန်ပါတယ် I am eating a sandwich.
ကျွန်တော်အသားညက်ပေါင်မုံစားနေတယ် I am eating a sandwich. ကျွန်တော်အသားညက်ပေါင်မုံစားနေတယ် I can't hear you. ကျွန်တော်မင်းပြောတာကိုမကြားရဘူး I can't hear you. ကျွန်တော်မင်းပြောတာကိုမကြားရဘူး I am coming back. ကျွန်တော်ပြန်လာနေပြီ I am coming back. ကျွန်တော်ပြန်လာနေပြီ I am waiting for your reply. ကျွန်တော်မင်းစာပြန်မှာကိုစောင့်နေတယ် I am waiting for your reply. ကျွန်တော်မင်းစာပြန်မှာကိုစောင့်နေတယ် I am playing football. ကျွန်တော်ဘောလုံးကန်နေတယ် I am playing football. ကျွန်တော်ဘောလုံးကန်နေတယ် I am calling him. ကျွန်တော်သူ့ကိုခေါ်နေတယ် I am calling him. ကျွန်တော်သူ့ကိုခေါ်နေတယ် I am thinking about you. ကျွန်တော်မင်းအကြောင်းကိုစဉ်းစားနေတယ် I am thinking about you. ကျွန်တော်မင်းအကြောင်းကိုစဉ်းစားနေတယ် I have a lot to do. ကျွန်တော်မှာလုပ်စရာတွေအများကြီးရှိတယ် I have a lot to do. ကျွန်တော်မှာလုပ်စရာတွေအများကြီးရှိတယ် I apologize. ကျွန်တော်တောင်းပန်ပါတယ် I apologize. ကျွန်တော်တောင်းပန်ပါတယ် I am cooking. ကျွန်တော်ထမင်းဟင်းချက်နေတယ် I am cooking. ကျွန်တော်ထမင်းဟင်းချက်နေတယ် Don't bother. မနှောက်ယှက်ပါနဲ့ Don't bother. မနှောက်ယှက်ပါနဲ့ It's nothing. ဒါဘာမှမဟုတ်ဘူး It's nothing. ဒါဘာမှမဟုတ်ဘူး That's fair. အဲ့ဒါတရားမျှတပါတယ် That's fair. အဲ့ဒါတရားမျှတပါတယ် It's essential. မရှိမဖြစ်လိုအပ်တယ် It's essential. မရှိမဖြစ်လိုအပ်တယ် What's this? ဒါဘာလဲ What's this? ဒါဘာလဲ Thanks anyway. ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးပါ Thanks anyway. ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးပါ Suit yourself. မင်းကိုမင်းအဆင်ပြေအောင်နေပါ Suit yourself. မင်းကိုမင်းအဆင်ပြေအောင်နေပါ Come and please. ကျေးဇူးပြုဝဲအထဲဝင်ပါ Come and please. ကျေးဇူးပြုဝဲအထဲဝင်ပါ Enjoy yourself. မင်းကိုမင်းပြောအောင်နေပါ Enjoy yourself. မင်းကိုမင်းပြောအောင်နေပါ